ဒီနေ့ကျွန်တော်ပြောပြခြင်းတဲ့နည်းလေးကတော့ဒီ Mi A1 တို့လို့ဒီ Pure Android Phone တွေမှာမြန်မာဖောင့်ထည့်တဲ့နည်းပေါ့နော် Mi A1 တို့လို့ Pure Android Phone တွေကမြန်မာဖောင့်မပါဘူးဘာလို့မပါလဲဆိုတော့ Google က Original ဒီ Unicode တွေကိုတုံးထားတဲ့အတွက်ဒီမြန်မာဖောင့်ကပါတော့ပါတယ်ဒါပေမဲ့ကျွန်တော်တို့လက်ရှိတုံးနေတဲ့ Sony Phone မဟုတ်ဘူးပေါ့နော်ဒီ Mi UI တို့လို့ဖုန်းတွေမှာကြတော့ Room မဖောက်ဘဲနဲ့ဘာလို့အဆင်ပြေလဲဆိုတော့ Theme နေနော် Display Phone နေနဲ့အဆင်ပြေနေအဲ့ဆိုတော့ဒီလိုမျိုး Mi A1, Mi A2 တို့မဟုတ် OnePlus Phone တွေ Google Phone တွေအတွက်ကျွန်တော်တို့ System အောက်က Phone တွေကိုချိန်လို့ရအောင် Root Phone တွေပါနော်အဲ့ချိန်မှာကျွန်တော်တို့အရင်တော့ Phone တွေဆိုရင် One Click Root တွေနဲ့ဖောက်ရတာအဆင်ပြေတယ်ခုနောက်လာတဲ့ Phone တွေကြတော့ 6 Attack 7 8 9 နော်အဲ့ဒါ8 Phone တွေအတွက်ကျွန်တော်တို့က Root Phone တွေကိုပြပေးမှာအဲ့တော့ဒီ root phone နည်းလေးကိုသုံးမယ်ဆိုရင်ကျွန်တော်တို့က original boot packet လောက်ဖို့လို့ original boot packet ဆိုတာသူ့ရဲ့လက်ရှိဘေးနံပါတ်အတိုင်းကိုကျွန်တော်တို့ boot ကိုရအောင်ယူရမှာပေါ့နော်ဥပမာအခုဒီ Mi A1 phone ဆိုရင်ဒါ Mi A1 Android version က 8.1 အဲ့ 8.1 မှာကိုမှဒီမှာဘေးနံပါတ်ဘလောက်လဲဆိုတော့ V9.65.8.0V9.65.8.0 ရဲ့ boot file ကိုကျွန်တော်တို့ကရှိမှရမှာပေါ့နော်သူရဲ့အခုလက်ရှိဖုန်း version နဲ့ဖုန်းဘေးနံပါတ်နဲ့ကိုင်းညီတဲ့ boot image file ကိုကျွန်တော်ကရှိမှရမှာပေါ့နော်အဲ့တော့အဲ့ဒီ image file ကိုရအောင်ဘာလုပ်ရမလဲဆိုတော့ number 1 boot packet ထုတ်တဲ့နေတုံးအကဲ boot packet ထုတ်လို့မရခဲ့ဘူးဆိုရင်တော့ဒီဖုန်းမှာလက်ရှိတင်ထားတဲ့ဘေးနံပါတ်အတိုင်း firmware ကို download ဆွဲပြီးတော့ firmware တွေက boot ကိုကျွန်တော်ဖြည့်ချရမယ်။နောက်အဲဒါဆိုတော့နီလန်းနှစ်တွယ်ရှိတယ်။လက်ရှိဖုန်းထဲက boot ကို packet ထုတ်မှလား၊သို့မဟုတ်လက်ရှိဖုန်းထဲကဘေးနံပါတ်နဲ့တူ firmware ကို download ဆွဲမှလား။နောက်တစ်ခုကတော့ရှိတဲ့ firmware နဲ့ညီအောင်လုပ်မှလားပေါ့နော်။အဲဒါဆိုရင်ဒီဖုန်းက9680ကိုမှရှိတဲ့ firmware 9690ဆိုဒီဖုန်းကို9690အရင်တင်လို့လည်းရတယ်နော်။အဲဒါဆိုအခုကျွန်တော်ပြပေးမယ့်နေရာကြတော့Mi A1 ဆိုတော့ phone နဲ့နေ packet ထုတ်လို့အဆင်ပြေတယ်။အဲ့ဒါ phone နဲ့နေ packet ထုတ်လို့အဆင်မပြေတာကြတော့ဒီ OnePlus တို့ပါတော့ပေါ့နော်။ဒီ UFS type 3နဲ့ကောင်းနေကြတော့တိတ်အဆင်မပြေဘူး။အဲ့ဒါတော့ဒီ OnePlus တို့ပါလို့ဆိုရင်တော့ဒီဘေးနံပါတ်တူတဲ့ boot ကိုပဲကျွန်တော်တို့က firmware တွေက firmware ကို down ပြီးတော့ယူရမှာပေါ့နော်။အဲ့ဒါဒီ Mi A1 ဆိုရင်ဒါ EMCDL command နဲ့ boot ကို packet ထုတ်လို့ရတယ်။အဲ့တော့ကျွန်တော်တို့အခု EMCDL command လေးတုံးပြီးတော့ဒါ boot packet ထုတ်ကြည့်လိုက်မယ် EMCDL command မတုံးရင်ကျွန်တော်တို့ဖုန်းကို ADB တည်အောင်ရင်ဆုံးဘေးနံပါတ်ကိုခုနှစ်ချက်ခောက်ပြီးတော့ဒီ developer option မှာ USB debugging ရဲ့ OEM analog ရဲ့ကိုတော့ on ပေးလိုက်မယ်တော့ on ပြီးသွားပြီဆိုတော့ကျွန်တော်ကွန်ပျူတာမှာစလုပ်လို့ရပြီအရင်ဆုံးကျွန်တော် command ဘောက်ကနေADB ကနေ Facebook ကိုသွားလိုက် ADB REB ကို reboot ပလုပ်တာပေါ့နော် Facebook move ကိုအရင်သွားလိုက်ဒါဆိုဖုန်းက Facebook move ဝင်သွားမယ် Okay Facebook move ရောက်ပြီဆိုရင်ဒီဖုန်းเนี่ย slot A slot B နဲ့အလုပ်လုပ်တဲ့ဖုန်းนี่ဆိုတော့ slot ဘလောက်မှာအလုပ်လုပ်နေလဲဆိုတော့ကျွန်တော်အရင်ဆုံး Facebook command လေးရိုက်ပြီးတော့စစ်ကြည့်လိုက်မယ်เนาะFacebook Gaffa on နဲ့ဆက်လိုက်မယ် Facebook Gaffa on Facebook Gaffa on ဆိုရှိသမျှ information တွေအကုန်ထွက်လာမယ်အဲ့ဒီထဲမှာကျွန်တော်တို့ current slots ကိုတစ်ချက်ကြည့်ပေးရမယ်ဒီ current slot မှာဗာပြနေလဲဆိုတော့ current slot A ပြနေเนาะအဲ့တော့အခုလက်ရှိဖုန်းက slot A မှာအလုပ်လုပ်နေလဲဆိုတော့ slot A ရဲ့ boot ကို packet ထုတ်လိုက်ရင်ကျွန်တော်တို့အဆင်ပြေပြီเนาะအရင်ဆုံးပလော့တာ unlock ဖြစ်နေဖို့လိုတယ်เนาะအဲကြောင့်ဒီဖုန်းကိုကျွန်တော်တို့ follow တာ analog အရင်လောက်လိုက်မယ် Facebook OEM analog command ရိုက်ပြီးတော့အဲ့တော့တစ်ခါလောက်ထားပြီးရင်တော့ analog တက်လို့လာပြလိမ့်မယ်เนาะမလောက်ရသေးဘူးเนาะအဲ့လိုမျိုး analog အရင်လောက်လိုက် analog လောက်ပြီးကျွန်တော်တို့ Facebook ကနေ OEM EDM ဆိုတဲ့ command ကိုရိုက်ပြီးတော့ကိုရောင်ရှင်မှုကိုသွားလိုက်ကိုယ်တော်ရှင်မှုဝင်မယ်ဝင်မဝင်ဘယ်လိုလုပ်ကျွန်တော်တို့ဒီနိုင်မှာဆိုတော့ EMC ပေါက်ထဲမှာကျွန်တော်တို့ mine နဲ့အချက်ရိုက်ကြည့်လိုက်အ
အဲ့ဒါ24အနေနဲ့တက်နေเนาะအဲ့ဒါ EMC ကြီးက -P C1 24 -F ကျွန်တော်တို့ fire hose ကို A1 လို့ပေးထားတဲ့ A1 ပြီး -T ပေါ့เนาะပြီးအခုကျွန်တော်ဘာကိုထုတ်มาလဲဆိုတော့ boo A ကိုထုတ်มาပြီး -O နဲ့ A1 6680 boo.ing ဆိုတဲ့ anomaly နဲ့ထုတ်လိုက်မယ်เนาะအဲ့ဒါလက်ရှိ phone နဲ့ boo file ကျွန်တော်တို့ packet ထုတ်ပါဒါဆိုရင်ဒါဘူးကိုပက်ကက်ထောင်းဒါ the operation complete successful ပြရည်ဆိုရင်ကျွန်တော်ဒီချက်ကြည့်မယ်ဆိုရင် A1 6680 boo.img ဆိုတဲ့ boo file ကိုထွက်နေเนาะအဲဆိုရင်ကျွန်တော်နောက်ဆက်လုပ်မယ့်အပိုင်းအားဒီ boo file ကို magic ဆိုတဲ့ apk နဲ့ magic boo file ပြောင်းလို့ဖုန်းနဲ့ကိုပြန် flash ပါအောင်เนาะအဲ့ချိန်မှာအခုပက်ကက်ထောင်းလိုက်တဲ့ boo file ဒီဘာမှပြင်ဆင်ထားခြင်းမရှိတဲ့ boo file เนาะဘာမှပြင်ဆင်ထားခြင်းမရှိတဲ့ boo file နေရာမှာကျွန်တော်တို့ကပြင်ထားတဲ့ magic boo file လေးကိုအစားထိုးလိုက်ပြီဆိုရင်အဲ့ file root ပေါက်သွားမှာเนาะအဲ့ boo boo file ဟိုက magic apk ကနေပြင်လိုက်ခြင်းအပြင် boo ထဲမှာ root file တွေပေါင်းထည့်လိုက်တဲ့အတွက် root ပေါက်သွားတာပေါ့เนาะအဲ့ဒါဆိုရင်အခုကျွန်တော်တို့ set လုပ်မယ်ဆိုရင်ဘာ apk လိုလဲဆိုတော့ magic manager ဆိုတဲ့ apk လိုတယ်အဲ့တော့ဘယ်မှာသွားတောင်းမလဲလို့ပြောလိုက်ရင်ဒါ Google မှာပဲတစ်ချက်ရှာလိုက်မယ် Magic Manager ဆိုတော့ဆိုတော့အပေါ်ဆုံးက link သူ့ရဲ့ website က magicmanager.com ဒီ link ကနေ APK လေးကိုသွားတောင်းအောင်နော်ဒီမှာနော် download magic manager အဲ့တော့ download ဒီ magic manager ဆိုရင်ခဏစောင့်နေတယ်တကယ် have ကနေ down နေတယ်လက်ရှိ version ဘယ်လောက်လဲဆိုတော့ 6.0.1 ဟုတ်ပြီနော်အဲ့တော့ apk လေးကိုကျွန်တော်အရင်ဆုံး desktop ဆွဲတင်လိုက်မယ်ခု phone က900အနေထားဆိုတော့ပြန်တက်လာအောင်ကျွန်တော်တို့ power cloud လေးကိုဖြီးထားပြီးတော့ဒီ normal mode ကိုပြန်သွားလိုက်မယ်နော်ဒါဆိုဘလော့ဒါအန်လော့လောက်ထားတဲ့အတွက် your device source cannot be ချက်တဲ့ဆိုတော့သူကဝန်ဒီစာတန်းလေးတော့တက်တယ်ပေါ့နော်အဲ့ဒါဘာလို့လဲဆိုတော့ဒီအန်လော့ဆိုတဲ့ဟာလေးလောက်ထားတဲ့အတွက်သူကဝန်ဒီစာတန်းလေးတက်တာပေါ့နော်သင်ဖုန်းကအန်လော့ဖြစ်သွားပြီမလုံခြုံတော့ဘူးပေါ့ဒါပေမဲ့လည်းကျွန်တော်တို့က custom binary ကို flash ဒီလောက်ရမှာဖြစ်တဲ့အတွက်ဘလော့ဒါအန်လော့ကတော့တိချပေါက်တော့လို့တယ်နော်ဒါပေမဲ့ဒီ Mi A series တွေ OnePlus တွေ Google တွေကကောင်းတဲ့ချက်ကဘလော့ဒါအန်လော့ကိုတတောင်းနေစရာမလိုဘူး။ဒါလိုက်တန်းပြီးတော့ Facebook OEM အန်လော့ comment လေးတစ်ချက်ရိုက်တာနဲ့ပြီးရဲဆိုတော့ကျွန်တော်တို့အဆင်ပြေရပါတော့။ဒီနေ့ display font နေမပါပြီမဲ့လေ။ဘလော့ဒါအန်လော့တန်းပေးထားတဲ့အတွက်သူမျိုး magic နဲ့ blue လေးကိုပြင်ပြီးတော့ custom flash လို့ရတယ်ဆိုတော့ဒီ phone နဲ့ကတော့မြန်မာသားအဆင်ပြေနေဦးမှာပဲပေါ့နော်။ဒါပေမဲ့မကောင်းတဲ့အချက်ကကြတော့ update လုပ်လိုက်ရင်သူ့ရဲ့ original system တွေပြန်ဝင်သွားတယ်ဆိုတော့ update လုပ်တိုင်းတော့ form မှာပြန်ထည့်ရမယ်။အဲ့တော့ customer တွေဆိုရင်တော့ update လေးပိတ်ပြီးလိုက်တာပိုဆင်းပြေတယ်နော်ကြည့်အဲ့ဒါဆိုဖုန်းပြန်တက်လာယူစဉ်ကျွန်တော်ဖုန်းထဲကို magic manager apk လေးကို install လုပ်ရမယ်နော်အဲ့တော့ magic manager apk ရဲ့ခုနက packet ထုတ်ထားတဲ့ boo file ရဲ့နော်အဲ့နှစ် file ကိုကျွန်တော်တို့ဖုန်းထဲကိုတွင်းရမယ်အဲ့တော့ magic manager ကိုကျွန်တော်အရင်ဆုံး adb command နဲ့ပဲ install လုပ်လိုက်မယ်နော်ADB ADB install ဆိုရင်ကျွန်တော် magic manager apk လေးကိုဆွဲထည့်လိုက်မယ်နော်အားသင်ဒါဆိုရင်တင်တမ magic manager apk လေးဖုန်းထဲကိုရောက်သွားပြီအဲ့ချိန်မှာကျွန်တော်ခုန backup ထုတ်ထားတဲ့ boo file ကိုလည်းဖုန်းထဲကိုပို့လိုက်မယ်နော် ntp move နဲ့ချိန်ပြီးတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လုပ်ငန်းစလုပ်လို့ရပြီလုပ်ငန်းစလုပ်တော့မယ်ဆိုရင်အခုကျွန်တော်ကနှစ်ချက်ပြည့်စုံနေပြီ number 1 magic manager apk install လုပ်ပြီးပြီ number 2backup ထုတ်တဲ့ boo file ကိုဖုန်းနဲ့တွင်းထားပြီအကဲ backup ထုတ်လို့အဆင်မပြေဘူးဆိုရင်တော့ခုနကျွန်တော်ပြောလို့ပဲဘေးနားမှာတူတဲ့ firmware ကို download ဆွဲပြီးအဲ့ boo file ကို
ကျွန်တော်တို့ဖုန်းနဲ့ကိုဒီတိုင်းပဲเนาะ copy ကူးထည့်ပြရမယ်အဲ့တော့အခုစလုပ်တဲ့လုပ်ငန်းစဉ်တွေအကုန်လုံးအတူတူပဲအဲ့တော့အရင်ဆုံးဖုန်းကို internet ချိတ်တာပြီးဖို့လိုတယ်ကျွန်တော် wifi line လေးချိတ်လိုက်မယ်ဟုတ်ပြီเนาะ wifi ချိတ်လိုက်ပြီ wifi ချိတ်ပြီးကျွန်တော် magic manager apk ဖွင့်လိုက်မယ်အဲ့တော့ maybe install magic twin မှာလာသူ maybe เนาะအဲ့တော့ကျွန်တော် magic twin မှာဖြစ်တဲ့အတွက် install ဆိုတဲ့ခလုတ်လေးနှိပ်ပေးမယ်အဲ့ချိန်မှာသူ set မေးတယ် select method တယ်ဘယ် method နဲ့လုံးမှာလဲတဲ့ download sit only လာတယ်သူမဟုတ်တဲ့ patch boot in me file လာတယ်အဲ့တော့ကျွန်တော်က boot in me file ကို patch ပြုပြင်မှာဖြစ်တဲ့အတွက် patch boot in me file ကိုရွေးပေးမယ်ပြီးတော့ file allow နေပိုင်းတောင်းရင် allow ပေးလိုက်เนาะအဲ့ချိန်မှာကျွန်တော်တို့အခုဘာ set လုပ်မလဲဆိုရင်ဒီအဆက်30ကိုနှိပ်ပြီးတော့ story เนาะ story ကိုပေါ်ပေးမယ်။အဲဒါရင် show story ကိုနှိပ်မယ်ပြီးရင်အဆက်30ဒီအဆက်30ကိုနှိပ်မယ်ပြီးရင်ဒါ me a1 ရဲ့ internet story တွေကိုဝင်လိုက်မယ်။ဝင်ပြီးသွားရင်ခုနကဖုန်းထဲကိုကူးထည့်ထားတဲ့ဒီ a1 9680 boot image လေးကိုတစ်ချက်နဲ့ရွေးပေးမယ်။ဒါဆိုရင်သူ server ကနေ file define down လိမ့်မယ်။ 5 MB လောက်ပေါ့နော်။ server ကနေ file define down လိမ့်မယ်။အဲ့ file ကိုကျွန်တော် download တာခဏစောင့်ပြရမယ်ဟုတ်ပြီ file down ပြရတဲ့တော့လက်ရှိ boot image ကိုတွက်သူ apk ထဲမှာဖြည့်ချလိုက်တယ်နော်ဖြည့်ချပြရတဲ့root file ပြောင်းထည့်တဲ့ပူထဲမှာပြောင်းထည့်ပြီးသူပြန်လုံးပေးတယ်เนาะပြန်လုံးပေးပြီးရလာတဲ့ဟာကိုသူ patch step boot.img အနေနဲ့ download ထဲမှာသွား save ပေးလိုက်မယ်အဲ့တော့သူက log ပြပေးပြီเนาะ patch step တဲ့ image splitless in နဲ့ story emulated 0တဲ့ download ထဲကိုသူပို့လိုက်ပြီးတယ်အဲ့တော့ story emulated download ထဲကိုကျွန်တော်တို့ကသွားမရှာတော့ဘူး adb command နဲ့ပဲလမ်းပူလိုက်မယ်เนาะ desktop ပေါ့ဒါကျွန်တော်တို့ ADB command ထုတ်ပေးလိုက်မယ် ADB BULMPSTORY storage emulated emulated serial download define တော့ကျွန်တော်ဖယ်လို့ပို့လိုက်မယ်ဆို desktop ပေါ်ပို့လိုက်မယ်နော် desktop လမ်းကြောင်းပြီးတင်လိုက်ဟုတ်ဒါဆိုရင် download တဲ့ကကျွန်တော်တို့patch boot img လေးကိုဆက်ထုတ်လိုက်ပြီเนาะအဲ့ patch boot img လေးကိုကျွန်တော်တို့လက်ရှိဖုန်းရဲ့ boot နေရာမှာ flash လုပ်ပြရမယ်ဒါဆိုအခုအကုန်လုံးကြည့်မှန်စရင်ဒီမှာဒီ boot နဲ့ file ကမတူတော့ဘူးဒီကောင်ဒီခုနက packet ထုတ်ထားတဲ့ original stock boot file လေးဒီကောင်ဒီကျွန်တော်တို့အခု magic apk နဲ့ပြင်ဆင်လိုက်တဲ့ patch boot image file custom boot file လေးเนาะပြင်ဆင်လိုက်တဲ့ boot တွေအကုန်လုံးကို custom boot လို့ခေါ်တယ် super bootတို့မျိုးပဲဒီကောင်က flash လောက်လိုက်တာ ਨੇ root file နေပါပြီသားဆိုတော့ root ပေါက်သွားလိမ့်မယ် one click root တွေနဲ့ဖောက်ကြည့်လောကမှာပေါက်တဲ့ phone တွေကိုဂျီနီးနဲ့ကျွန်တော် boot file လေးကိုပြင်ပြီးတော့ boot file လဲထည့်တဲ့နီးနဲ့ပေါ့နော် flash လောက်တော့ကျွန်တော်ဖောက်လို့ရတယ်အဲ့တော့အခု phone ကိုကျွန်တော်တို့ပါဗန်မှုဝင်လိုက်မယ်ဆိုတော့ facebook မှုဝင်လိုက်မယ်နော် facebook adb reboot ပို့လောက်တာနဲ့ပဲကျွန်တော် facebook မှုဝင်ပြီးလိုက်ဖောင်းက facebook မှာရောက်သွားပြီเนาะ facebook မှာရောက်သွားဆိုရင်အခုကျွန်တော်တို့ဘာလုပ်မလဲဆိုရင် adb adb မဟုတ်တော့ facebook ကိုနေပါเนาะ facebook device အရင်စကြည့်လိုက်မယ်ဒီ facebook ကနေကျွန်တော် flash လောက်လိုက်ပဲနေရာလဲဆိုတော့ boot a ရာအခုအလုပ်လုပ်တယ်ဆိုတော့ boot a နေရာမှာပဲကျွန်တော်က flash လောက်လိုက်မယ်ဘာလဲဆိုတော့ me a1 ကိုเนาะ me a1 flash ကိုအဲ့တော့ facebook flash facebook ကနေလမ်း flash လိုက်မယ် flash လိုက်မယ်ပဲနေရာလဲဆိုတော့ boot a နေရာကို file flash မှာလဲဆိုတော့patch လောက်ထားတဲ့ boot file လို့ဆက်ထည့်ပြီးကျွန်တော်တို့ enter ခောက်လိုက်မယ်။ဒါဆိုရင် sunday boot okay friday boot okay finish ပြသွားဆိုရင်အခုလက်ရှိ boot နေရာမှာ patch လောက်ထားတဲ့ magic boot ကိုတွင်လိုက်တဲ့အတွက်ဒီ phone ကျွန်တော် power ပိတ်ရပြန်ပွင့် root ပေါက်မပေါက်ဆန်းကြည့်လိုက်မယ်နော်။ patch boot free boot ထည့်လိုက်
ီနော်ဖုန်းပြန်တက်လာဆိုရင်ကျွန်တော် root power power ကြီးဖို့အရန်လွယ်ဒီ magic ဆိုတဲ့ apk ကိုဖွင့်ကြည့်လိုက်ရုံပဲဒီမှာအမှန်ချင်းနှစ်ခုလုံးပြနေပြီဆိုတော့ဒီကောင် root power နေပြီဆိုတာသိကြပြီအဲ့တော့ root power ဝင်ကျွန်တော်အခုမိတ်ဆက်ပေးမယ့် font changer လေးက root power ရင် change လို့ရတဲ့ font changer လေး android 4 ကနေစပြီးတော့ A90 အကုန်အစင်းပြေတယ်နော် font style change ဆိုတဲ့ buffer အခုဒီ video ရဲ့အောက်က link မှာလဲအဲ့ font changer လေးရဲ့ဟုတ်ပါလင်းကိုပေးထားမယ်เนาะအဲ့ဒါဆိုရင်အခုကျွန်တော်ဖောင်ချိန်ကြလေးကိုဖွင့်လိုက်မယ်ဟုတ်တယ်啊ဒီဖောင်ချိန်ကြရဲ့နာမည်ကကျတော့ဖောင်စတိုင်ချိန်ပါเนาะဖောင်စတိုင်ချိန်4560ဒီကောင်းလေးเนาะဖောင်စတိုင်ချိန်4560အမှဖောင်စတိုင်ချိန်ဘက်ဖိုင်လေးကိုဖွင့်လိုက်မယ်အဲ့တော့အခုဒီဖောင်က root တော့ပေါက်သွားပြီဒါပေမဲ့မြန်မာဖောင်မှန်လားလို့တစ်ချက်ကြည့်တဲ့အချိန်မှာRoot ပေါက်ပြီမယ်မြန်မာဖောင်းဒီမမှန်သေးတော့တွေ့ရမယ်ဘာလို့လဲဆိုတော့အခု root ဒါပေါက်တာမြန်မာဖောင်းကကျွန်တော်တို့မချိန်ရတွေ့သေးတဲ့အတွက်မမှန်သေးဘူးเนาะအဲ့တော့ကျွန်တော်တို့အခု root ပေါက်ပြီဆိုတော့ system phone တွေကိုလည်းချိန်ခွင့်ရနေပြီဆိုတော့အခုပြပေးတယ်ဒီ phone style chain buffer လေးနဲ့ပဲကျွန်တော်မြန်မာဖောင်းချိန်လိုက်အဲ့တော့ press any key to continue เนาะ continue သွားမယ် navbar က unicode phone chain ဆိုတော့ဇော်ကြည့်ဖြစ်တဲ့လုံးတွေကို unicode chain ပေးလို့ရတယ်အခုကျွန်တော်တို့ပြောင်းမယ်unicode ဖြစ်နေတဲ့အလုံးတွေကိုစောကြည့်ချိန်ကျင်နေဆိုတော့အောက်က font တွေချိန်ပေးလို့ရတယ်။နှစ်ကနေ30အထိ font style ဘယ်နှမျိုးလဲဆိုတော့6မျိုးပေါ့နော်။အဲဒါဆိုရင်ကျွန်တော်တို့လက်ရှိအသုံးများတာကတော့စောကြည့် high ပအုပ်ပေါ့နော် level 8ဘာလို့လဲဆိုတော့ဒီကနေ့နည်းနည်းပါတယ်လှတယ်နော်။အဲဒါ8ကိုနှိပ်ပြီးကျွန်တော်တို့ enter ခေါက်လိုက်။အဲဒါ font မှာဘာလာတောင်းမယ်ဆိုရင် root asset လာတောင်းလိုက်မယ်။အဲဒါ root asset လာတောင်းပြီဆိုရင်ကျွန်တော်တို့ကဗာနှိပ်ပေးမယ်ဆို grand ကိုနှိပ်ပေးမယ်နော်။brand ကိုနှိပ်ပြရတဲ့ဒီ font changer မှာ record in out ကိုပြပြီးတော့ change သွားလိမ့်မယ်နော် font ပိတ်သွားမယ် font ပိတ်သွားပြီးပြန်ပွင့်လာတဲ့အချိန်မှာတော့ကျွန်တော်မြန်မာစာမှန်ကြည့်ဖို့ပဲလိုတော့တာပေါ့နော်ဒါဆိုကျွန်တော် message တွေတစ်ချက်ဝင်ကြည့်လိုက်မယ်။ဒါဆိုအကလုံးမြင်တဲ့အတိုင်းပဲဖုန်းမြင်များပြောပြီးတော့ဖုန်းမိခဏလေးနည်းနည်းပဲကြာတင်နိုင်ပါပြီတဲ့။နော်။အဲ့တော့အဆင်ပြေ။ keyboard ကတော့ကိုကြိုက်တဲ့ keyboard ထဲသုံးလို့ရတယ်။ဒါဆိုရင်လောကဖိုင်းပြီမြန်မာဖောင်းအဆင်ပြေပြီနော်။အဲ့ဒါဆိုရင်အခုဒီနီးကိုသုံးပြီးတော့ဘယ်ဖုန်းမဆို root fault လို့ရတယ်။ဒီနီးကိုသုံးပြီးတော့ဒါပေမဲ့ဘာလို့လဲဆိုတော့ဘူးကိုပြင်တဲ့အတွက်ဘူးဒီ custom ဘူးဖြစ်သွားတယ်။custom boot ဖြစ်သွားတဲ့အတွက်ဘာလို့သွားလဲဆိုတော့ bulletin unload လို့သွားတယ်။အဲဆိုတော့ bulletin unload ဒါလွယ်တဲ့အလုံးတွေဒီလိုမျိုး mi a1 mi a2 mi a2 lite google pixel နော် oneplus တွေအဲလိုဖုန်းတွေ unload အရင်လွယ်တဲ့ဖုန်းတွေပေါ့နော် ste ရော lenovo ရောအဲလိုအလုံးတွေ root fault ရတာခက်တယ်ဆိုရင်ဘူလေးကိုပြင်ပြီးတော့ကျွန်တော်တို့ flash ဒီလိုမျိုးလုတ်ပြီးလိုက်တာ ਨੇ root ပေါက်ပြီ root ပေါက်ရင်တော့မြန်မာသား ac ပဲပေါ့အခုပြပေးတဲ့ buffer နဲ့ chain လို့လည်းရတယ်ချဖောင်းချင်ကြရင်လည်းချိန်လို့ရတယ်เนาะโอเคအဲဒါဆိုရင်ဒီနေ့တော့ဒီလောက်ပဲနောက်ပတ်ဒီမှာလည်းကျွန်တော်တို့သင်ခန်းစာတွေဆက်တင်သွားဖို့ရှိတဲ့အတွက်ခုဒီ YouTube channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့เนาะပြီးရင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးဖို့မမေ့နဲ့လိုအပ်တဲ့ APK နဲ့ file တွေကိုလည်းကျွန်တော်တို့အောက်မှာ link description မှာပေးထားတယ်เนาะတခုခုမေးမြန်းလို့ရရှိရင်တော့ comment မှာရေးပေးခဲ့လို့ရတယ်